ဒီဖွဲ့တွေကလှုပ်လဲလှုပ်ရသေးတယ်အပြစ်လဲပြောခံရမယ်ဆိုရင်သူတို့နေရာမှာကျွန်တော်ဝင်ပြီးကိုချင်းစာတက်ဖို့လှုပ်တယ်ပေါ့နော်အာကိုရိုးစာကျွန်တော်ကအခုကိုကြီးပြောသွားလीဒီအောင်စရာနဲ့ပတ်သက်ပြီးတော့နိုင်ငံတော်အဆင့်စစ်ကြောင်းတွေပိုင်းနဲ့အဲ့အောင်စရာတက်လာတော့ကလည်းကျွန်တော်တို့ကြားတယ်ဗျာ၄ရက်နဲ့မြောက်ဝတီရောက်လာမယ်တွေပိုင်းအခုဆိုရင်9လ6လ9လတော့ကြာသွားပြီကျွန်တော်သိချင်တာကတော့ဒီနိုင်ငံတော်အဆင့်မယ်ဖြစ်ဖြစ်ဒီလိုစစ်ကြောင်းဒူးနဲ့တင်နေလာတဲ့စစ်ကြောင်းကြီးအခုလိုပုံပြပန်းပြဖြစ်နေတာကအခုမျိုးတော်လန်ရေးမှလားဒါမှမဟုတ်ဒီကာလမှလားဟိုအရင်တုန်းကရောဒါမျိုးဖြစ်ဘူးလားပေါ့နောက်တစ်ခါကြောတော့ဗျာဟိုကျွန်တော်စစ်သုံးပန်းနဲ့ပတ်သက်ပြီးတခါလဲသိချင်တာဒီကောင်နေအခုလိုဥစ္စာအခုဆိုရင်သူတို့ခွေးလို့ဝက်လို့ပဲနေနေရဗျာသူတို့ရဲ့လူကြီးတွေကသူတို့မင်းကစားတယ်ခွာသူစီတန်းဆိုပြီးတော့သူတို့လူကြီးတွေကသူတို့အခုပြောရမယ်ဆိုမျက်နှာလွဲခဲပြစ်လုံနေပေါ့ဒါကိုဒီသုံးပန်းဝင်လာတဲ့ကောင်တွေကဒါနဲ့ပတ်သက်ပြီးအတိတရားရှိလားဒါမှမဟုတ်ရင်လည်းအရင်တော့ဘယ်လိုပဲဖြစ်ခဲ့ဖြစ်ခဲ့သူတို့အလင်းဝင်တာပဲဖြစ်ဖြစ်ဒါမှမဟုတ်သုံးမန်းဖြစ်သွားပြီးရဲ့နောက်ပိုင်းမှာပဲဖြစ်ဖြစ်ဒီဘက်ကအဖွဲ့အစည်းနဲ့ထိတွေ့ပြီးတော့သူတို့စိတ်ဓာတ်တွေပြောင်းလဲမှုတွေရှိလာလားကိုကြီးတို့တွေ့ခဲ့တယ်ဆိုတော့အဲ့ပါနော်ဒါကုလားပထမဟာတော့ဒါအောင်စရာစစ်ကြောင်းပေါ့နော်အောင်စရာစစ်ကြောင်းအခုလိုမျိုးတော်တော်ကြီးစိုးစိုးဝါကွဲပြက်နေတာပေါ့နော်အဲနောက်ကနေစစ်ကူတွေလာတယ်ဒါပေမဲ့တိုးလို့မရဘူးအဲသူတို့ပြောသလို၄ရက်နဲ့ခကြီးကဘလုံးမမရောက်နိုင်တဲ့အနေအထားဖြစ်နေတာပေါ့နော်ဟုတ်သောသူတို့ဆက်တောင်မှမတိုးနိုင်တဲ့အနေအထားတွေဖြစ်လာဒါတော့တကယ်ဒိဋ္ဌိကျေပုံမှန်မျိုးနဲ့လာတာပဲအဲအခုမလုံးနိုင်တော့တဲ့အနေအထားဖြစ်တယ်ဆိုအဲ့လိုပုံစံမျိုးရှိမှလည်းရှိလားဆိုတော့ရှိခဲ့တာပဲနော်ရှိခဲ့တာပဲမတူးတဲ့အခြေအနေတွေတော့ရှိတာပေါ့ဘာလို့လဲဆိုတော့ဒီစစ်ကြောင်းလိုက်ပဲဖြစ်ဖြစ်တယ်ရင်လိုက်ပဲဖြစ်ဖြစ်အဲ့လိုအခြေအနေမျိုးတွေကြုံလဲရတာလည်းရှိတယ်အခုအချိန်ထိလိုက်တာဖြစ်နေကြရတယ်လေစစ်ကြောင်းလိုက်ပျောက်သွားတာတွေတယ်ရင်လိုက်ဖွဲ့စည်းပုံပြတ်ထွက်သွားတာတွေဒါမျိုးပုံစံတွေကဖြစ်နေတယ်ဒါပေမဲ့အရင်တုန်းကလည်းအဲ့လိုမျိုးတွေရှိတယ်အခုလောက်မဆိုးတာပေါ့နော်ဘာလို့လဲဆိုတော့အရင်တော့တင်းတက်ဖွဲ့လောက်ပဲရှိတယ်အခုကနိုင်ငံတော်ဆင့်နိုင်ငံတော်ဆင့်ပြီးရင်စစ်စင်ရေးတရက်ပေါ်ဆောင်တဲ့ဟာဦးမှာသူကပွင့်ပွင့်လင်းလင်းဟိုစကကြီးစကကြီးတွေပြောပြီးတော့ငါတို့ဘာလုပ်ပြမယ်ဆိုပြီးတော့လာတဲ့စစ်ကြောင်းစစ်ကြောင်းဟိုဟိုရင်တော့ကြုံခဲ့ရတဲ့ဟာတွေတော့အဲ့လိုမျိုးမဟုတ်ဘူးအခုကမှသူကဒူးချုပ်ကိုယ်တိုင်ဦးစီးတာပြီးရင်တရုတ်စာကိုကြီးရည်လေးပူအောင်စစ်စင်ပုံစံမျိုးနဲ့ဆင်နွှဲမှာဒါမျိုးပုံစံမျိုးကအရင်တော့ကလုပ်ခဲ့တာမျိုးဆိုတာထက်အခုလုပ်တဲ့အခြေအနေမျိုးမှာသူတို့အဆိုးဆုံးကြုံရတာပဲသူအနေထားကဒီလောက်ကြီးကြီးစကကြီးစကကြီးတွေပြောပြီးတော့အခုလိုမျိုးပုံပြပန်းပြဖြစ်နေတယ်ဆိုတဲ့ဟာကဒီຫນွေဦးတော်လိုင်းရေးမှာဒါကပထမဆုံးပဲလို့ပြောရမှာပေါ့နော်ဘာဖြစ်လို့လဲဆိုတော့အရင်တော့ဟာတွေကဒီလိုဒူးချုပ်ကိုယ်တိုင်ဦးစီးတာတို့ဘာတို့ညာတို့အဲ့လောက်မရှိဘူးအရှေ့ပိုင်းမှာတခါကြုံမှုတယ်ဒူးချုပ်တော့မဟုတ်ဘူးကသရမှုဦးစီးတာဒီကချင်ဘက်မှာကသရမှုဦးစီးပြီးတော့ကသရမှုကိုယ်တိုင်ဦးစီးပြီးဒီတိုက်ပွဲကိုတိုက်တဲ့အချိန်မှာအဲ့လိုပဲမရဘူးမရဘူးဒီအာရုံဝန်တို့ဒါဒီတာဝါတိုင်းကုန်းတို့မရဘူးပေါ့နော်မရဘူးတော်တော်ကိုဖုတ်ဖုတ်ညံ့ညံ့ကြည်အောင်ဖြစ်တာပေါ့နော်ဆေးုံဆိုစစ်ဆေးုံဆိုလူအပြစ်လူအပြစ်အထက်နှစ်ထက်ရှိတယ်ဟော၄ခုရှိတယ်ဟောဟိုဘက်ဒီဘက်ဆို၈ခုပေါ့နော်အဲ့ဒါအပြစ်ချိုးဟာရေဆိုရှောက်လန်းနေမှာပါထားအထိတာကလည်းအဲ့လိုမျိုးဒါရဲမေဒီယာစာကုန်ထိတာအဲ့လိုမျိုးဖွဲ့စည်းပုံပြတ်သွားတဲ့ဟာမျိုးတွေလည်းရှိတယ်ဒါပေမဲ့အဲ့တုန်းကကစရမှုဦးစီးတာအခုကကစရမှုတဲ့မြင်းတဲ့ကောင်ညောင်းဒူးချုံဆိုတဲ့ကောင်ပြန်ဒူးချုပ်ဆိုတာကလည်းဒါတကယ်တမ်းပြောရင်ဒီတက်တွေကုန်လုံးကသူကုတ်ခဲ့ရတယ်သူကုတ်ခဲ့ရမြောက်လန်ခိုင်းတာပဲရှိရတကယ်တမ်းကုတ်ခဲ့ရသူကုတ်ခဲ့ရအဲတော့ကြီးရည်လေးမှာသူကကြီးထဲမှာသူကအမြင့်ဆုံးပဲပြီးရင်တက်မတော်တည့်ရလုံးပေါ့နော်သူတို့အခေါ်တက်မတော်တည့်ရလုံးပြီးရင်မြောက်လန်ပြီးသူကကြီးဆုံးပဲလေအဲကောင်တကောင်ဦးစီးလာတဲ့ဟာကိုလုံးဝဒီလိုမျိုးလုံနိုင်နေဆိုတဲ့ဟာကဒါကတော့ဒါထင်းထင်းရှားရှားအောင်မြင်မှုလို့ပြောရမှာပေါ့နော်အဲပြီးရင်နောက်တစ်ခုကပါဒါစစ်တုံးမင်းနဲ့ပတ်သက်လို့စစ်တုံးမင်းနဲ့ပတ်သက်လို့တွေ့ခဲ့တယ်တွေ့ခဲ့တယ်ဆိုတာအဲဟိုပါဗောဟိုကပအချိုးမပြေဆုံးလူသားတော့ပါအဲ့ကောင်လည်းသွားတွေ့ခဲ့တယ်အဲပြောရမှာအားတော့နာတယ်ဗောနော်ဘာဖြစ်လို့လဲဆိုတော့ဟိုကျွန်တော်အဖွဲ့တွေကတကယ်ကိုကောင်းကောင်းမွန်မွန်ဆက်ဆံပေးထားတယ်ဒါတောင်မှပဲဒါချိုးကောင်တွေချိုးကောင်ဆိုတော့တော်တော်များများဗောနော်အတိတ်ရမရှိကြသေးဘူးဆောက်ချိုးမပြေဘူးအဲဆောက်ချိုးမပြေသေးဘူးအဲရဲမောင်ဆိုရင်ဒါကျွန်တော်ဆိုရင်ကျွန်တော်နည်းနည်းဟိုဟောက်တလို့ပြုတ်တလို့တောင်ကျွန်တော်ပြောမိတယ်ဗောနော်သူကဘာလဲဆိုတော့သူကအဲ့နေရာကနေပြီးတော့သူထွက်သွားပြီးတော့တခြားတနေရာမှာသူလုတ်ကန်စားတောက်ချင်တယ်ပေါ့အဲဒါတကယ်ပြောရင်သူ့ဘာသူစပွဲတော့ပဲလောက်ပါဘာပဲလောက်ပါသူတခြားတနေရာမှာသူဒါလွတ်လပ်တဲ့နေရာတစ်ခုမှာသူသွားချင်တယ်ဆိုပြီးပြောကျွန်တော်အဲ့ဒါရုံမကြိုက်မကြိုက်တာဆိုတော့ဟဲ့မင်းတို့ကစီရန်ဝင်လာတာမဟုတ်ဘူးညမင်းတို့ကစီရန်ဝင်မင်းတို့ကဖမ်းခံရတာမင်းတို့ကဖမ်းခံရတာကမင်းတို့ကဟိုတကယ်ပြောရင်အဲသူတို့ရဲ့လက်ရှိအနေထားသူတို့ကိုဒီလောက်ကောင်းပေးတာကိုသူကကျေးဇူးတင်ရမှာဟုတ်တယ်တက်ရှင်တိုင်ဝင်ပေးတယ်
Tapi kalau pengdom pun beli, lulu lulu tar, di tapi dia sah dia dah pengdom ni bawa cuy dia, alam ni mana? Biar alu bawa bawa beli ni ada wah, alu tak apa hari lalu macam, tapi dia lay biar dah guna alu dah cendu beli lay bayar sih, dah lalu alu macam apa biar, alu jadi di lom yang tu kau mahu sangat ni beli apa dia tu sangat biar lo, tu buat tu tu jual mana, tu buat tu lakukan ni jadi jenis saya sekarang biar jalan ni. Tolong ini mana cila, mana cila jadi jono ni sekitar kampi lah jono, emak suka, dia kau suka. Mee alam yang wah pih macam, mee diipu itu balu baby le, ya. Mee hubung mah, mee kuih pih ke, diipu jauh lecima, mee lulu lulu sasan, mee hubung mah tadi sasan lulu sasan ni le tu. Aku diipu jauh lecima lulu sasan, ayo lulu sasan pih le tu le, tuan mee balu baby le, hah macam tu. Mee balau ti tu lo jauh baby le, diipu itu sahi tau sembilan tu tuan mee sahi baby le balik mah, mee kubi dah. Mungkin ini barang ini mami kubis lah. Di depan ini, kain lo lalu dia hamhau jual belajar lah, tahu tak? Eh, mami tungguan pira, gua tungguan pira mami cendu sana dua belas mah. Eh, dah kain lah. Nampak tu aku boleh, wah boh, cuma ujul orang hari dah pun, jasa gua boh, no jasa gua dah boh. Di jasa gua dah boh mah, jual tu orang iya boh dia. Tahu, kau kau mau boleh jual tu sesat lah, boh. Tua wah pilih boh. Tuh, ayah jitu dia mah. Jual ayah mah, ayah hau ti dia jual boh. Oh, mew huma lulu dulu masih sana dulu ya ni biar tiba gua jauh lah sih mah lulu dulu masih sana lah mian cium dia yang mah. Air tapoi itu aku mian makan benda lebih dah pasti le. So jadi tu di sini ni biar diam lah. Oh, ngau kau mahu masih sana lo. Ngah di tapoi ya tu orang mah ngah ti dua lo. Ngah dulu tu aku lo ngah dulu joshi je mah yali tu huru ngah lebih je ni sebab pengen mian mian bahalu biar le. So bahama mah lebih ada tahun sebab pengen mian jual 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 ni sekitar kampi lah, no sekitar kampi le. Oh dah. Amin lo gua aku jadi dari lama nama le dia ulas sura itu boleh mungkin jono ngau mudi ya, wano. Biar cha, ay ni ama, nampak takom, ina view aja. Pernah tu bumbu aja view aja, orang ina view aja. View aja macam ni gua, tu kau tu apa hal eh tu lana cha ramu, tu apa panjang ramu gua, tu lama melukis nalo, di tapoi dia tu, bapa dia melukis nalo tu di lain nilai dah sura pun ramu view, jono semua cerita orang sih dia, jono mah biar pernah di lain nilai dah. Jadi lo mewah ni, wajib pula mah, ni dikong, dia mula. Enak dikong, ayah kah pula. Macam ni, macam biasa gua. Bukan terus dikan ni, bukan lepas ni ni terus aja cuan. Biasa je dia luar, ngah tak bukan ni tu. Ngah over lagi dengan fanya, ada mewah no. Amlo amnya pula. Dikong lama macam cakap, macam cakap. Jauh, enak, atau ngah biang mewah tu biasa, jauh biang mewah. Mereka cuman mala, elu ber. Pula ni ni lebih je solo solo ti lah. Dikong gua mana ngah. ค่อยๆเนี่ยท่าทุเรศเลยก็ได้แล้วมีว่าช่วงมันไม่เบี้ยวยาที่เรามาเบี้ยวแล้วจะไอ้เรื่องกองมิวรีกันเลยสีดงไหมสีดงไหมสว่าโอ้บลูบลูมเลยที่แบบก็มีตาดีอะไรเนี่ยมาไทยเดินให้กองเลยที่แบบก็จะเอาตัวนี้จะเพื่อที่ดูด้านเช่นสานามูรีเนี่ยมาไทยเดินให้กองนี่เลยด้วยกี่อ่ะด้วยกี่อ่ะสว่าไอ้เรื่องตัวเราไม่มาช่วยช่วงก่อนนี้จะเราเล่เลยแล้วที่ไต้หวันเนี่ยมาเจ้าหลายพี่เลยด้วยที่ไต้หวันใจเด็ดสกามิวไล่ย้อนมาสว่าดูดีส
တယ်ကောင်တရားအနေထားလည်းမကြည့်တတ်တဲ့ကောင်မျိုးအဲ့လိုကောင်မျိုးတွေကလည်းရှိတော့မယ်တရားဟာကိုစောကောဆိုနားထောင်ပြီးတော့အခွားဆိုပြီးတော့ကိုဘက်သွားပြီးတော့အတော်တော်ကြီးကိုနားလိုက်ပေးထားတာအဖွဲတရားငါတကယ်ကိုလူသားချင်းစာနာလို့ပေါ့နော်အဲ့လိုနားလိုက်ပေးထားအဲတချို့ကြတော့ဟိုဒီလိုမျိုးစာနာပေးတာနဲ့ထိုက်တန်တဲ့သူတွေလည်းတွေ့ခဲ့အဲတွေ့ခဲ့တယ်ဆိုတာအဲ့လိုတုံမှန်တဲ့မှာပဲအသက်တော်တော်ကြီးပြီအဲသူဖန်ခံပြီးရဲ့အချိန်မှာသူ့ကိုဒီဘက်ကအဖွဲတွေကအဲ့လိုမျိုးလူလိုသူလိုဆက်ဆံတယ်အချို့ဆိုမိသားစုတွေအတွက်ပါစဉ်းစားပေးတယ်အဘူလာဘောဆိုပြောတာပေါ့နော်ငါတို့လူသားချင်းစာနာလို့ပေါ့နော်အသူ့ရဲ့ရန်သူကဒီအောက်ခြေရဲဘော်တွေမဟုတ်ဘူးဟိုဒါဘောအဲ့လိုဆုံးပြတယ်အဲ့ကြဒီရဲဘော်တွေဒီလိုမျိုးရောက်လာပြီဆိုတဲ့အချိန်မှာ तू ကကိုချင်းစာပေါ့နော်ကိုချင်းစာတယ်အဲ့ဒါကြောင့်မလို့ဒီလိုမျိုးလူတွေ तू တက်နေတော့ तू လူသားချင်းစာနာမှုတွေ तू လုပ်ပေးတယ်ကုညီပေးတယ်စဉ်းစားပေးတယ်ပေါ့နော်အဲ့ကြအဲ့ဥစ္စာတွေကိုနားလည်ပြီးတော့ပြောင်းလဲတဲ့ကောင်တွေလည်းရှိတယ်အဲအဲ့ရောမှာဘာလဲဆိုတော့ तू तू အဲ့လိုမျိုးတွေတိလာပြီဆိုတဲ့အချိန်မှာပေါ့နော်ဒီတက်ဖွဲ့တွေအတွက်ကို तू ထမင်းချက်ပေးမလားချက်ပေးမယ်ချက်ပေးရမှာလုပ်ပေးမယ်။ဘာလုပ်ပေးရမှာလုပ်ပေးမယ်။ဘာလို့လဲကျွန်တော်ဟိုဘက်ကနေခဲ့ရတော့မသိခဲ့တဲ့ဟာဒီဘက်မှာသိခဲ့ပြီ။အဲဒီဘက်ကအဖွဲတွေဒီလိုမျိုးလုပ်နေတဲ့အပေါ်မှာကျွန်တော်အားပေးတယ်။ကျွန်တော်ကူညီခြင်းတယ်။ကျွန်တော်ယုံကြည်ဖြစ်စေမယုံကြည်ဖြစ်စေကျွန်တော်ဒီလိုမျိုးနဲ့ကျွန်တော်ပါဝင်မယ်ဆိုပြီးတော့အဲ့ရနေပြီးပြန်လွတ်တာမပြန်ဘူးတဲ့။မင်းတို့မပြန်ပြန်တော့ပေါ့ကွာနော်။တရားပဲမင်းတို့သွားပေါ့သွားခြင်းနဲ့နေရာသွားတော့လို့ပြောတာမပြန်ဘူးတဲ့အဲ့မှာပဲနေမယ်။အဲ့လိုမျိုးတို့လုပ်ပေးမယ်ပေါ့နော်။ဘလို့ပဲအဲတို့လုပ်ပေးရလုပ်ပေးရအဲ့လိုလူမျိုးတွေလည်းရှိတယ်။ဒါပေမဲ့အဲ့လိုလူကတော့လူနဲ့ပဲဆိုင်ပါလေပေါ့နော်အဲတတော်များများကတော့အုံနောက်တွေဒါခုနလိုမျိုး brain wash လောက်ခံထားတော့မှားသလားမှန်သလားမသိကြတဲ့သူတွေကများတယ်အဲတော့ရောက်လာပြီဆိုတဲ့အချိန်မှာအချိန်ကာလကိုတော်တော်ကြီးကြာအောင်ပေးရမယ့်ကောင်းနေရှိသလိုအဲချုပ်ကြတော့လေအဲ့လောက်တောင်မှပေးစရာမလိုပဲနဲ့
แต่แกจงว่าได้ข่าวมาชิ้นนั้นเสียมีอยู่น้าเลยตัวจ่าเลยกองนี่เลยสี่เดี๋ยวเนาะไปรู้ว่าพี่ๆโอ้ชิ้นนี้ดีละมิวรู้ว่าช้าแล้วเนาะช่วยเจ้าเลยที่ต้องมาเนี่ยกูเลยมิวช่วยมือนี่ละมึงใจเจ้าคุณเลยสุดเลยช่วยเจ้าใหญ่เนี่ยชิ้นนั้นไม่ใจอยู่ไปรู้ว่าตัวจะพูดเรื่องมีตัวอะไรข้าจะลบได้หายแต่กองนี้ช้ากูจะพี่อ่ะลบได้หายมิวเลยไอ้รู้หายมิวเลยเนี่ยชิ้นจีบยังไงที่กองนี้ที่ลบท้าเนี่ยเรา มีเงาเดียวกันที่ละอะไรอย่างเงี้ยเนาะแต่แม้แต่ฟังการรีวิวเปลี่ยนจีเมสเองเลยอ๋อที่คนนี้ตะเกียบยันตุเรียนเขาเปลี่ยนแต่เราพอเปลี่ยนรู้เนาะแต่ที่เราไม่เปลี่ยนเอาใครเนี่ยก่อนมาตะเกียบแต่จะเอาแต่ใครยังไม่ก่อนอะไรอย่างเงี้ยผู้มีอะไรรู้ก่อนไม่บอกเนาะที่เสตาร์ดิโอเบรนวัชดิโลบิโอมาไม่ได้ยังโลบิโอที่เนี่ยเนี่ยมองชาบิโอพี่ดูกูแต่เอาโลกนี้ได้ก่อนไอ้ก่อนเนี่ยที่ก่อนแล้วเปลี่ยนเลยรู้ยังได้ก่อนเรา
ไอ้เรื่องมีหายได้สิเดี๋ยวจะเราช่วยหายใจเราเลยจะพูดเนี่ยรู้ด่านรู้ด่านเลยลงนี่เราจะว่าน่าเลยไปบุตรเลยวะเนาะไอ้ตัวรู้เลยกงว่าตาตัวเลยเล่าเดี๋ยวสิโอ้ตัวรู้ยอมเลยโอ้รู้ด่านพูดว่าเล่าดีจ้าละไม่หอบบุบวะเนาะดีกว่าสิ่งนี้พิจารณาพูดว่าเล่าดีจ้าไอ้เรื่องสิ่งนี้พิจารณาพูดว่าเล่าเนี่ยเนี่ยมามาพิมพ์นี่แต่นี่จ้าอย่างละไอ้เราจะเรามีมีเราจงยาละวะไอ้ไอ้เราจะเราน่าเลยบุตรเลยไอ้ตัวรู้เลยตะเกียงเล่าเนี่ยเลยตะเกียงน่าเลยวะเนาะ